PCNL ဒီ procedure ကိုလုပ်ဖို့အတွက်လူနာကိုမေးစေးဒါမှမဟုတ်ထုံစေးအသုံးပြု၍ခွဲစေရပါတယ်။လူနာစပြီးမိသွားပြီဆိုလို့ရှိရင်စီးပိုက်ထည့်ပြီးတော့ကျန်ရှိနေတဲ့ဆီးတွေကိုအရင်ထုတ်ယူပါတယ်။နောက်စီးပိုက်တစ်ချောင်းဖြင့်ကြောက်ကန့်နာထီရအောင်သွားပြီးတော့စီးကြောင်များကိုတိကျမြင်ရအောင် contrast လို့ခေါ်တဲ့ဒီစီးတမျိုးထည့်ပြီးတော့ကြည့်ရှုပါတယ်။X-ray ဒါမှမဟုတ် ultrasound နဲ့ကြောက်ရှိတဲ့နေရာကိုတိကျနေရာသတ်မှတ်ပါတယ်ထို့နောက် above နဲ့ကြောက်ရှိတဲ့နေရာလေးကို1 byte အပြားမှတစ်ဆင့်တွင်းပြီးတော့လမ်းကြောင်းချဲ့ပါတယ ကြောက်သေးမြောက်ဓာတ်ရိုက်ဖယ်ယူပါတယ်။ရွေစားကြီးမားတဲ့ကြောက်တွေကိုတော့လေးစားကိုအသုံးပြုပြီးတော့သေးသွားအောင်ခြေပြီးတော့မှပြန်ပြီးတော့ဖယ်ယူပါတယ်။နောက်ဆုံးအနေနဲ့ contrast လို့ခေါ်တဲ့ဆီးတမျိုးထည့်သွင်းပြီးတော့ဆီးနှံကြောင်းကိုရှင်းမရှင်းစစ်ဆေးပါတယ်။တချို့သောလူနာများတွင်ခွဲစိတ်မှုမှတစ်ဆင့်စီးပြုံရောင်၍ပိတ်ခြင်းမှကာကွယ်နိုင်ရန်ဒီ double G stent ဟုခေါ်သောပိုက်ပြော့အသေးလေးတစ်ခုစီးလမ်းကြောင်းတစ်လျှောက်မှထားခဲ့ပါသည်ခွစီထားတဲ့လူနာကစီးရီပုံမှန်တိုင်းပြန်လည်သွားနိုင်ပြီဆိုလို့ရှိရင်ဒီခုနထည့်ထားတဲ့ G stent ကိုတစ်လအကြာမှပြန်လည်ဖြုတ်ယူရပါတယ်ဒီဗီဒီယိုလေးကို like လုပ်ပြီးတော့ထည့်ရဲ့ channel လေးကို subscribe လုပ်သားဖို့မျှဝေကြနေနော်